အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ iTel ရဲ့ budget phone စစ်အသစ်ဖြစ်တဲ့ A60 လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် iTel A60 မှာ screen size က 6.6 inch battery 5000 mAh RAM 232GB ကိုဈေးနှုန်း 1,89,900 နဲ့လာပါတယ်ကျွန်တော်ဒီမှာလဲ spec တွေရေးပေးထားပါတယ် RAM 232 battery 5000 mAh screen size က 6.6 inch S တုံးကြီးပေါ့ဈေးကတော့ကျွန်တော်တို့ 1,89,900 ဆိုတော့လုံးဝ2သိန်းအောက် budget smartphone တစ်လုံးအနေနဲ့ဈေးတော့မစိုးဘူးတန်တယ် plastic cover ပါတယ်ဗောနော်ဒါ plastic cover အာသွင်းကောင်းအနေနဲ့ 5W အာသွင်းကောင်းပဲပါပါမယ်ကျိုးက micro ပြီးရင်ကျွန်တော်တို့2ချက်ပါမယ်ဗောနော်Single ကတော့ 3 slot ဖြစ်သွားပြီးတော့ single 2 memory card ဖြိုင်တူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ် iTel A60 လေးရဲ့ back cover အသားနာပါ budget phone တစ်လုံးအနေနဲ့2သိန်းအောက် phone တစ်လုံးအနေနဲ့တော့သူ plastic back plastic frame ကိုပဲတက်တက်ရဲ့လုပ်ပေးထားတာတော်တော်အဆင်ပြေတယ်နောက်ပြီးတော့ဒီကောင်လက်ရလည်းမထင်ဘူးပေါ့ vertical line စင်းလေးတွေဒီ shape လေးတွေ wave လေးတွေပြေးထားအောင်လုပ်ထားတဲ့ပုံစံကဒီဇိုင်းသားနာနေနဲ့ဆွဲဆောင်မှုရှိတယ်8 megapixel main camera ပါမယ် VGA sensor ပါမယ် fingerprint ပါဝင်တာလည်းဒီ budget smartphone တစ်လုံးကိုပို perfect ဖြစ်စေတယ်အပေါ်ဘက်မှာတော့ကျွန်တော်တို့ဒါနှစ်ချက်ပေါ့ပါမယ်ပေါ့ဒီဘက်မှာ volume up down power button အောက်ဘက်မှာတော့ speaker ပါမယ် micro port ပါမယ် mic ပါမယ်ဒီဘက်ချမ်းမှာတော့ကျွန်တော်တို့ sync slot လေးပါပါမယ်ဒီဖုန်းရဲ့ရှေ့မျက်နှာပြင်ကတော့ 6.6 inch HD+ resolution ကိုပဲကျွန်တော်တို့ကြည့်ရမယ် IPS LCD ပဲပေါ့နော်ကဲဟုတ်ပြီအဲ့တော့ကျွန်တော်ဆက်တက်လေးလောက်အောင်ပါselfie camera အနေနဲ့ကတော့ဒီကောင်က5 megapixel selfie ပဲကားမယ်ဖုန်းရဲ့စမ်းဆောင်ရည်ပိုင်းအတွက်ကတော့ Uni SoC SC9832E ကွက်9 CPU ကိုသုံးပေးထားတယ်ပေါ့ဗျာဒါတော့ကျွန်တော်တို့ budget smartphone တစ်လုံးအနေနဲ့ကြီးများလို့မရအောင်ပေါ့အဓိကကတော့ဒီ2သိန်းအောက်ဝန်းကျင်မှာ affordable ဖြစ်တဲ့လူတိုင်း 4G ကင်နိုင်ရမယ်ဒါလုပ်ငန်းအတွက်အဆင်ပြေပဲဖုန်းတစ်လုံးရှာနေမယ်ဆိုတော့ဒီကောင် okay တယ်ဘာလို့ဆိုတော့ကျွန်တော် 4G လည်းရတယ်ဗျာနောက် Amagan လည်းပါတယ်ပေါ့နောက်တစ်ချက်အနေနဲ့ကျွန်တော်ဒီမှာထည့်ပြောစရာရှိတာကဒီ Techno ရဲ့ iTel ရဲ့ Infinite ရဲ့ကုမ္ပဏီတစ်ခုပဲပေါ့နော်ကုမ္ပဏီ brand name တွေဒါကွာသွားတာသုံးရတဲ့ software feature အားလုံးဒီအတူတူနီးပါးတူညီအောင်တွေ့ရမယ်နောက်ဒီမှာ fingerprint လေးလည်းဒီမှာဆက်လက်လုပ်ကြည့်မယ်ပေါ့ဒါတော့ကျွန်တော်တို့ iTel A60 ကိုပေါက်ဖွင့်လိုက်ရင်မြင်တွေ့ရမယ်အနေထားပေါ့နော် brightness အနေနဲ့ကတော့အရင်ကျွန်တော်တို့ဟိုလင်းနေဆိုတဲ့အနေထားမှာတော့မရှိဘူးဒါပေမဲ့ပုံမှန်ရုံးထဲမှာသုံးမယ်လုပ်ငန်းသုံးမယ်ဟိဆိုရင်တော့အဆင်ပြေတဲ့အနေအထားတစ်ခုတော့ရှိတယ်ပေါ့နော်ဒါကတော့2သိန်းအောင်ဖုန်းတစ်လုံးအနေနဲ့ဒီချိန်ဈေးတွေများနေတဲ့အနေအထားတစ်ခုမှာတော့အပြစ်လို့တော့ပြောစရာမရှိဘူးနောက် Google Service ဘာညာအားလုံးကလည်းတခါတည်းပါဝင်တာကိုကျွန်တော်တို့တွေ့ရပါတယ် iTel Infinite Techno ကတော့ Cora ပါပြီးတော့ဒါအတန်ဖန်းနေသည်လို့မအော်ဘူးပေါ့နော်သုံးနေတဲ့သူတွေရှင်လဲ feedback လေးပြောပေးခဲ့ပါအောင်ပေါ့နော်ဒီတလောက်ကတော့ကျွန်တော်တို့မအော်ဘူးကင်မရာလေးနည်းနည်းကြည့်ကြည့်အောင်ဒါပေမဲ့ဗျာဒီကျွန်တော်တို့က iTel A60 ကိုဝင်မယ်ဟဲ့ဆိုရင်ငါတို့ကကင်မရာအရင်ကောင်းရိုက်မယ်ဂိမ်းတွေတအားကြီးကောင်းဆော့မယ်ဆိုတော့ feeling နဲ့တော့မဝင်နဲ့ပေါ့အဓိကကျွန်တော်တို့လုပ်ငန်းသုံးမဲ့သူအလုပ်အတွက်သုံးမဲ့သူ Google Service ပါမဲ့လူဈေးတက်နဲ့လူကြီးသုံးမယ်ဟဲ့ဆိုရင်တော့လုံးဝအဆင်ပြေတယ် perfect ဖြစ်တဲ့ဖုန်းကိုပြောလို့ရတယ်ကျွန်တော်တို့ပါတဲ့ကင်မရာကိုစမ်းကြည့်ရဲ့အနေထားမှာတော့ selfie ရိုက်တဲ့ပုံရိပ်တွေကတော့အဆင်ပြေတယ်မဆိုးဘူးbudget smartphone အနေနဲ့ဒီရှေ့ main camera ကတော့ပုံမှန်ပဲပေါ့ဗျာအရင်တို့ဒါလည်းဒီ2သိန်းအောက်တန်ဖုန်းတစ်လုံးမှာကင်မရာအရင်ကောင်းတယ်မကောင်းဘူးဆိုတာကျွန်တော်တို့ကသိပြီးတော့ပြောလို့မရဘူးအဲ့တော့ပုံမှန်ပဲလို့ပြောလို့ရမယ်ပေါ့နော်အဓိကတော့ selfie ကတော့မစိုးဘူးဗျအခုနောက်ပိုင်းကုမ္ပဏီက selfie ကတော့တွေ့လာ5 megapixel ပဲပြတ်ပါဘယ်လောက်ပဲပါပါ megapixel ဘယ်လောက်နဲတာများတာတာထားဒီဒေးပါညာရတာကွတ်တဲ့အနေထားမှာတော့ရှိပါတယ်ဒါတော့ကျွန်တော်တို့ iTel A60 မှာမြင်တွေ့ရမယ်ရုပ်ထွက် color အနေထားပါ HD resolution နဲ့ပဲရတယ်ဘာမှမပြောတော့ဘူးဗျာဒီမှာပဲကြည့်လိုက်တော့ဗောနော် budget phone ထုံးစံတိုင်း budget phone ရုပ်ထွက်အနေထားကိုရမယ် viewing angle ကတော့နည်းနည်းလေးနည်းမယ်ဒီလိုစောင်းကြည့်တဲ့ချိန်ဆိုရင်တော့ဒါမမြင်ရဘူးဗောနော်ဒဲကြည့်ရင်တော့ color အနေထားကြည့်ရတာအဆင်ပြေတဲ့အနေထားတစ်ခုမှတော့ရှိပါတယ် speaker ကတော့တစ်လုံးနဲ့ပါတယ်ဘာလဲ speaker အရင်တိုးတဲ့အထက်မှာတော့မရှိဘူးဗောနော်နောက်ဟိုကျွန်တော် mid range phone တွေလို base and ဘာညာရှင်းလားဆိုတာထက်ပုံမှန် budget phone တွေရဲ့အသုံးလုံးနဲ့ပြောရရင်တော့ speaker နည်းနည်းကျဲတဲ့ဘက်ကိုသွားတဲ့ speaker အတန်ကိုကြားရတယ်လို့ပဲပြောလို့ရပါတယ်
ကဲဟုတ်ပါပြီကျွန်တော်တို့အခုမြင်တွေ့ခဲ့ရတော့ iTel A60 လေးရဲ့ရုပ်ထွက်အတန်အနေထားဘာညာပေါ့ဗျာမြင်တွေ့ခဲ့ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ iTel A60 လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရရင်budget phone 2သိန်းမပြည့်တဲ့ဖုန်းတစ်လုံးအနေနဲ့ပြောရရင် design ပိုင်း big quality အနေထားတက်တက်ရဲလုပ်ပြီးထားတာသဘောကျစရာကောင်းတယ်ပါဝင်တဲ့ feature တွေစုံတယ်ကျွန်တော်တို့ Google service တွေပါလာတာ fingerprint တွေပါဝင်တာနောက်ထပ် dual camera ဆက်လက်ဘာညာပေါ့ဗျာနောက်ဒီအလုပ်အတွက်သုံးမဲ့ recording တွေပါလဲလုံးဝ perfect လို့ပြောလို့ရတယ် camera ကတော့ budget phone တွေမှာမြင်တွေ့နေရတဲ့ camera ပဲဆိုပေမဲ့ပါတဲ့ selfie camera လေးကတော့အလင်းအောင်တက်တက်ကြတဲ့နေရာမှာရိုက်တဲ့ပုံထွက်ကတော့မစိုးဘူးအရင်တစ်ချက်ဒီနေရာမှာထည့်ပြောချင်တာ game ဆော့မယ်ကင်မရာကောင်းကောင်းရိုက်ချင်တယ်ဆိုပြီးတော့ဒီဖုန်းတော့မဝင်နေပေါ့ဗျာဒါက budget ဖုန်းလေးဒါလုပ်ငန်းသုံးကိုအိမ်မှာသုံးဖို့အဆင်ပြေတယ်အတန်နဲ့ရုပ်ထွက်ကတော့ကျွန်တော်တို့ရှေ့မှာမြင်တွေ့ခဲ့ရတဲ့အနေထားတိုင်းပါပဲဘာပဲဖြစ်ဖြစ်2သိန်းမပြည့်တဲ့ဈေးမှာကျွန်တော်တို့ကဒီလုပ်ငန်းသုံးတာပဲဖြစ်လူကြီးမိဘတွေအတွက်ပဲဖြစ်ဖြစ်ကလေးတွေဗီဒီယိုကြည့်ဖို့အကြံပေးသုံးနေတာပဲဖြစ်ဖြစ် 4G ဖုန်းတစ်လုံးကို2သိန်းမပြည့်တဲ့ဈေးနှုန်းနဲ့လိုချင်တယ်ဟိဆိုရင်တော့ iTel A60 လေးဟာရွေးချယ်စရာအနေနဲ့ဈေးကွက်ထဲမှာမကြခင်ဝယ်ယူရရှိနိုင်မှာလို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing ကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်းဘိုင်ပါခင်ဗျာ